ဂျပန်နိုင်ငံအိုဆာကာမြို့မှာ base camera ဆိုတဲ့တရက်စီ PC နဲ့လူသုံးခု PC အမျိုးမျိုးရောင်းတဲ့ဆိုင်တခုရှိပါတယ်။အဲ့ဒီဆိုင်တွင်းမှာရှိတဲ့ဝန်ထမ်းတွေကထူးခြားဆန်းများတဲ့ဖြစ်ရပ်တွေနဲ့ကြုံတွေ့နေကြရပါတယ်။အဲ့ဒါကတော့စနီချီဆိုလိုပဲဖြစ်ပါတယ်။စနီချီဆိုပြီးတော့အရင်ကခေါ်တွင်ခဲ့တဲ့ base camera ဆိုင်ကဝန်ထမ်းတွေကဘာကိုတွေ့ကြုံနေရသလဲဆိုရင်တော့တချို့နာနာဘဝတွေရဲ့နှောက်ယှက်ခြင်းကိုခံနေကြရတာပဲဖြစ်ပါတယ်။ base camera မဖြစ်လာခင်ကဒီနေရာမှာစနီချီစတိုးကတကယ်ပဲပါတွေကိုကြုံခဲ့ရတာလေ။တာမန်နေလေးတနေ့ဖြစ်တဲ့1982ခုနှစ်မေလ23ရက်နေ့ည10:29မိနစ်ခန့်မှာစနီချီရဲ့တုံးတက်မြောက်မှာအခုချိန်ထိတတိချာချာမသိရသေးတဲ့မတကာမှုတစ်ခုကြောင့်စတင်မိလောက်ခဲ့ပါတော့တယ်။မိကတရှိန်လုံးတောက်လွန်ပြီးအထက်လေးတက်ကိုပါကူးသွားခဲ့ပြီးတော့ဓာတ်လေကားနဲ့လေကားတွေရဲ့ဝင်းပေါက်ထွက်ပေါက်တွေအလုံးကိုပါပေးမိသားသလိုဖြစ်နေခဲ့ပါတယ်။မနက်9နာရီခန့်ရောက်တဲ့အခါမှာတော့မိသက်သမားတွေကအဆောင်အတွင်အသက်ရှင်ကျန်းရည်သူမရှိတော့တော့လို့ယူဆပြီးရင်ရောကိုတုံးပြီးတော့မိတော့တွေကိုဖြုတ်ခွေးပစ်ခဲ့ပါတယ်။အဲ့ဒီမိလာမှုအတွင်ကာမမွန်နောက်ဆိုင်အစ်စိတ်တင်မှုကြောင့်လူပေါင်း93ယောက်တိတ်ဆုံးခဲ့ရပြီးတော့3ယောက်ကလူတန်နေချင်းခံခဲ့ရတာကြောင့်တိတ်ဆုံးခဲ့ပါတယ်။အပေါ်လာရဖြစ်တဲ့9လနဲ့6လမှာပိတ်မိနေတဲ့လူ22ဦးကကျောင်းလည်တကြားနဲ့ကို့ဘာသာတိုက်ပေါ်ကနေခုံစားခဲ့ကြတဲ့အတွက်လမ်းမပေါ်မှာသွေးကြီးချင်းနေပြီးတော့တိတ်ဆုံးခဲ့ရပါတယ်။အဲ့ဒီမိလာမှုတွင်စုစုပေါင်း118ဦးတိတ်ဆုံးခဲ့ပြီးတော့82ဦးဒဏ်ရာရရှိခဲ့ပါတယ်။မိလာမှုအပြီးအဆောင်အသစ်ထဲမှာတော့အဲ့ဒီမိလာမှုကနေတင်လွန်ပြီးရတော့မှမလွတ်မြောက်နိုင်သေးတဲ့နာနာဘဝတွေကဆက်လက်နေထိုင်နေကြတာပဲဖြစ်ပါတယ်။တချို့အိုဆာကာဒေသခံတွေရဲ့အပြောအရအဲ့ဒီနေရာကစပွဲကလာအတွင်းကလူတွေထမားများစွာကိုတပ်ပြက်စတိခဲ့တဲ့နေရာတနေရာဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒီအဆောင်အုံထဲမှာအလုံးလုံးကြတဲ့ဝန်ထမ်းတွေက PA ကျိုးတွေလက်မှာပထားကြရပြီးတော့အဆောင်အချို့ပါစောင့်နှားကြလေလေရှိကြပါတယ်။ညဘက်တွေအချိန်မိုဆင်းရရတဲ့အခါမှာတော့ပုံပြက်နေတဲ့လူသမားတူကအမြင်နဲ့လို့လို့အဆောင်အုံတွင်ပေါ်လာလိရှိပြီးခြောက်လန့်လိရှိရလို့လည်းသိရပါတယ်။ဒါအပြင်အဆောင်အုံရဲ့မြေရောက်ကားမခင်မှာဆက်လက်တော့ပါကနာနာဘဝတွေရဲ့တိုက်ခတ်မှုကိုခံရလိရှိပြီးတော့အဲ့ဒီနာနာဘဝတွေကမတိခင်ကမိကုံငွေရဲ့မောချက်မှုတွေကြောင့်ဒီလိုဘဝမျိုးကိုရောက်နေတဲ့အတွက်ကြောင့်တိုက်ခိုက်ခြင်းဖြစ်တယ်လို့လည်းပြောကြပါတယ်။ This camera ရဲ့အောက်ဘက်မှာရှိနေတဲ့မြောက်ရထားလိုက်မှာရထားဆောင်နေတဲ့အခါမှာဆိုရင်လေခေါင်းမော်ကနေငိုတဲ့အချို့နဲ့ကုတ်ချိနေကြတဲ့အတန်တွေကိုကြားရလိရှိပြီးတော့ဒီအတန်တွေကမိလာမှုတွင်တည်ဆုံးခဲ့ရတဲ့လူတွေရဲ့အတန်တွေဖြစ်တယ်လို့လည်းသိရပါတယ်။တချို့တက္ကစီမောင်းသူတွေကဘေ့စ်ကင်မရာရှိမှကီမိုနိုဝတ်ထားတဲ့အမျိုးသမီးနဲ့ကြုံနေရလေရှိပြီးတော့သူမသွားလို့ရရောက်တဲ့အခါမှာတော့အဲ့ဒီအမျိုးသမီးကပျောက်ကွယ်သွားလို့ရှိတယ်လို့လဲတက္ကစီမောင်းသူတွေကပြောကြပါသေးတယ်။ဘေ့စ်ကင်မရာအဆောင်အုံကလူတွေရဲ့ပြောပြချက်အရညဘက်တွေမှာအဲ့ဒီအဆောင်အုံဘက်ကနေတခုခုပြုတ်ကျလာတဲ့အတန်တွေကိုအဆက်မပြတ်ကြားလိရှိကြောင်းလည်းသိရပါတယ်။အဲ့ဒီအတန်တွေကမိလာမှုအတွင်အထက်အလွာအမြင့်ကနေခေါင်းချခဲ့တဲ့သူတချို့ရဲ့အတန်တွေဖြစ်ကောင်းဖြစ်နိုင်ပါတယ်။တချို့တွေရဲ့ပြပြချက်အရအဆောင်အုံကညဘက်မှာနေခြောက်ချားစီတာမဟုတ်ပဲမနေ့ပိုင်းမှာလေဓာတ်လီကအတွင်းထဲမှာတင်ငိုတဲ့တွေကိုကြားရလိရှိရလို့လဲဆိုကြပါတယ်။ဒါအပြင်မိလာမှုနဲ့ပတ်သက်လို့ကြောက်စရာအကောင်းဆုံးကစိန်စာမိနေတယ်လို့လူပြောများတဲ့ကီမိုနိုဝတ်ပေးထားတဲ့အရုပ်တွေပဲဖြစ်ပါတယ်။တချို့တွေပြောကြတာကတော့အဲ့ဒီအဆောင်အုံရှိကနေမနေ့2နာရီလောက်မှဖြတ်သွားမယ်ဆိုရင်တော့ကီမိုနိုအင်ကြီးနဲ့အမျိုးသမီးတွေအုပ်စုကိုမြင်ရမှာဖြစ်ပြီးတော့နောက်တစ်ချိန်ပြန်ကြည့်ပါကအဲ့ဒီအမျိုးသမီးတွေပျောက်သွားလိရှိရလို့လည်းဆိုကြပါရယ်နောက်ထပ်စက်သိန်းထဝယ်ကောင်းတဲ့အကြောင်းအရာတစ်ခုကအဲ့ဒီအရုပ်တွေရဲ့မိလောင်ရှာကနေစံနေခဲ့တဲ့ဓပုံကိုညမိတ်ခင်စိုက်ကြည့်ပြီးအိယာဝင်းမှာကအဲ့ဒီကီမိုနိုမှုအရုပ်ကညာရင်းချင်းစိုက်ကြည့်ခဲ့တဲ့သူစီရောက်လာပြီးတော့တင်းနေသောရေတွက်နေမှာဖြစ်ပြီးအဲ့ဒီအရေအတွက်ဆုံးတဲ့နေမှာတော့အဲ့ဒီလူသေးတဲ့နေဖြစ်လိမ့်မယ်လို့လည်းကြောကြံ့ဝင်သိရပါသေးတယ်တကယ်လို့တင်တာအဲ့ဒီအဆောင်ကိုတောင်းရောက်စူးစမ်းမယ်ဆိုရင်တော့ပြည်ချိုးကိုမမေ့သင့်ပါဘူးတင်တာအခွင့်အလမ်းကြုံခဲ့မယ်ဆိုရင်တော့ပုံပြက်ပန်းမြက်အလုံးသမားတူဒါမှမဟုတ်ညရောက်တိုင်းအဆောင်ပေါ်ကနေခုံချတတ်တဲ့သူတယောက်ယောက်နဲ့ကြုံတွေ့ရနိုင်ပါလိမ့်တကယ်လို့တင်ရဲ့အိမ်မက်ထင်းမှာကီမိုနိုဝတ်ထားတဲ့အမျိုးသမီးတယောက်ကနန်းတွေလာပြီးရေတွက်နေပြီဆိုရင်တော့တင်ရဲ့နောက်ဆုံးနေ့တွေကိုကြီးကက်လာပြီဆိုတာကိုတင်သတိထားရပါတော့မယ်